အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာတ်လမ်းလေးကတော့နတ်ပေါစီဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဇာတ်လမ်းစာဥမြတ်တိတယောက်တပူတဲ့စူပုတ်စူပုတ်နဲ့တိုးချလာတာအရာလမ်းကမန္တလေးတွေဝိုင်းကြောင်လာတော့ငနေမှာတစ်ချက်ကလေးမှမလုပ်ဘူးမောက်ခံနေရောအိမ်ကြီးချင်းကိုမြင့်နှုတ်ဆက်တော့လေငနေမှာမချင်းမပြုံးလာနှုံးလုံးနေလို့ကိုမြင့်အမြင်တော်ကတ်သွားသေးတယ်အလိုဖြစ်ရတဲ့အကြောင်းကသူမချစ်သူမိုက်တီကားတိုက်ပြီးမသာပေါ်သွားလို့အဲ့တော့မိုက်တီကိုဆွဲလာတဲ့စိတ်နဲ့တယောက်ထဲငိုလိုက်ရီလိုက်ရုပ်ရှင်တွေရိုက်ဖျက်ပြီးအိမ်မာနေတဲ့အတော်ကလည်းစာရေးဆရာမဆိုတော့အိမ်မာကိုမနေဘူးယူကင်းတွေတော့လိုက်ပြီးရေးနေတာဒီလိုနဲ့နောက်နေ့ညပိုင်းသူမတွေးရင်ဆွေးရင်ရေးဆင်းရင်နဲ့အပြင်မှာတစ်ခုခုအတန်ကြားလို့ထွက်ကြည့်တာဘဲမွေးတွေကိုတွေးရောပြီးတော့ကျောင်းဘုံမှာဘဲမွေးတွေထိုးထားတဲ့မားမျိုးတော်ကိုသွားတွေ့တယ်ဒါနဲ့သူမရှင်ဘသူလဲမိကြတော့နှစ်သားဖြစ်နေရောဝိုးမနှစ်သားအတောင်ကဘဲတောင်နဲ့အရာငနေကောင်းငယ်မှာပြန်နေရင်တိုက်ခိုက်မှုတစ်ခုကြောင့်အတောင်ထန်ရရပြီးပြုတ်ကြလာတာဒဏ်ရာပြောက်တဲ့အထိသူမအိမ်မှာတဲပြရစီဆိုတော့ငနေမှာလေနှစ်သားကိုအကြည့်ပြီးစွာလက်ခံပေးလိုက်တယ်ပြီးတော့သူမငကိုအတိုင်းပဲအလုတ်သွားအလုတ်ပြန်လုံးနေလိုက်ပြီးနှစ်သားလေသူမအိမ်မှာအိမ်မှုကိစ္စတွေကုလို့ရင်းနဲ့နှစ်လေညောက်တော့စားတာပဲထမင်းပြောတာပါဒါနဲ့သူမတယောက်ထဲအိမ်မှာချက်မစားတော့အပြင်မှာထွက်တီးကြမယ်ဆိုပြီးအပြင်ကိုခေါ်ချလာတာပြီးတော့နှစ်သားကိုဖဏတ်နဲ့ဝတ်ဆင်ပေးလိုက်ပြီးအရာနှစ်ယောက်သားတီးနေတော့အမင်းလေးပြောတာပါအနေရကိုသူမတငယ်ချင်းတုံးကြီးရောက်ချလာပြီးဦးမြတ်လေးအစင်သေးလေးနဲ့စိတ်သေးလူသေးဖြစ်သွားလို့ကွန်ကွန်ဆိုပြီးလို့တာဒါကိုသူမမိုက်ဒီနေရဘသူမအထိုးမခံဘူးဆိုပြီးစိတ်ဆိုးရောပြီးတော့သူမနှစ်သားကိုနှင်ထုတ်ပေးလိုက်တယ်သူမဘာကြောင့်မိုက်ဒီကိုဆွဲလန်းနေလဲဆိုတော့မိုက်ဒီမွေးတွေမှာတခြားကောင်မလေးတယောက်ပြေးတဲ့အင်းကြီးကိုငနေဝတ်လာလို့ဆိုပြီးသူမစိတ်ဆိုးတာဘလို့ရှင်းပြရှင်းပြသူမလက်မခံဘူးငနေကိုနှင်ထုတ်တာနဲ့ငနေလည်းစိတ်ပြဆိုပြီးဒိုးချလာတာဆိုင်ရှိကားတိုက်ပြီးငချောက်ဖို့လေးတော့တီးမတော်ရပဲမသားဖို့ပါလိရောအဲ့ကလေးကသူမဆွေးလာတာအခုထိပဲဒါနဲ့ဒဗလဲနင်းထုတ်လိုက်တဲ့မန်းမျိုးတော်နှစ်သားနောက်ကိုလိုက်ပြီးအိမ်ကိုပြန်ခေါ်ချလာရောပြီးတော့ငနေကိုသူမခန်းစားချက်တွေပြောပြလိုက်ပြီးခဏနေတော့အိမ်သားကကိုမြင့်နှစ်သားကိုကလပ်တက်ဖို့အဖို့လာခေါ်ရောနှစ်သားလည်းကလပ်တွေပါရရောက်ပြီးနောက်နေ့ဦးမြတ်သေးစိမ့်မင်းနမီရေးချိုတာနေရာလည်းမချမ်းအကုန်တိုက်ချုပ်ပြီးချိုတော့အပြင်ကမန်းမျိုးတော်ငနေမှကြီးတိုက်တဲ့ကြောင့်အောင့်နိုင်တော့ဘူးသူလည်းတိုက်ချင်လာတဲ့တိုက်ထုတ်ပြလိုက်တယ်ကြားတွင်ပြီးတော့ရေးချိုးလို့ထွက်လာတဲ့သူမကိုချီးပြီးနှစ်သားရင်ခုန်တက်လာတယ်အရာဖုတ်လိုက်ဖုတ်လိုက်ဖြစ်ပြီးသူမရဲ့နှလုံးသားကိုလိုချင်သွားပြန်ရောဒါနဲ့နှစ်သားသူမနှလုံးသားကိုရဖို့ကိုမြင့်အစီမှာအကြံတောင်းလိုက်တယ်အရာကိုမြင့်နှစ်သားကိုချက်တက်လာအောင်သင်ပေးပြီးငနေလေကိုမြင့်သင်တဲ့ကွက်နဲ့ဦးမြတ်သေးကိုကပြလိုက်ပြီးတော့ကြမ်းတုံဦးထည့်ပြီးဖြားကြောင်ဆောင်းပြလိုက်နဲ့ငနေဟန်ဆောင်ကောင်းလိုက်တာငနေမနဲ့အစင်ပြေးသွားရောအစင်ပြေးကမှအိမ်မကိုသူမမရှိတော့စော်ခေါ်တီးလို့ဆိုပြီးအထင်လွဲတာငနေခေါ်ထားတဲ့စော်ကရေဆုပ်ဖြစ်နေရတယ်နောင်တာနောင်မရပြီသူမဒေါသနဲ့ကန်ထုတ်ပြလိုက်တာငနေဖတ်မရှိတော့ဘူးအဲ့ဒါငနေရှိသမျှအမိုက်ပုံနဲ့သွားပြီးရှာတာမိုးချုံမှသွားတွေ့တယ်ဒါနဲ့သူတို့နှစ်ယောက်ဖဏလေးတန်ရောစင်ပြစ်သွားပြီးပူးထုတ်လိုက်ရောအဲ့ဒါငနေပူးလို့ဝါသွားတော့မှအတောင်ပြန်ကောင်းသွားပြီးဆိုပြီးအတောင်တစ်ချောင်းစီလက်ဆောင်ပေးနေပြန်ချသွားရောတကယ်တော့ဒါတွေအားလုံးကဝတ္ထုဆရာမဦးမြတ်သေးတော်ကငနေကိုငွေပေးပြီးခိုင်းထားတာတော်တော်ဆိုးတဲ့တော့တော်သေးတယ်သူမပူပူစကေးတွေမဖြစ်လို့အလုံးဖီသားတော်မှာဝိထုဆရာမမမ်းမျိုးတော်ကိုဦးမြတ်သေးနဲ့ဘယ်တော့မှမတွေ့ရတော့ဆိုပြီးလက်မထိုးခိုင်းတော့မနေမထိုးနိုင်ဘူးထားစင်လို့ဆိုပြီးထပြန်သွားရောနောက်နေ့ဦးမြတ်သေးအပြစ်မှန်တွေအားလုံးသိပြီးမမ်းမျိုးတော်စီလိုက်ချလိုက်ရင်နဲ့အသက်ထဆုံးပူးထုတ်သွားရင်ပြီးဆုံးသွားပြီးပေးချင်တဲ့ message ကတော့နှစ်သားလေးဟိုအားပါတော့တီးချင်တယ်ဆိုတာပါပဲပါးစပ်ပြောတာပါအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ